ကြည်ဝေလေးမြောင်များစွာပေါ့ရောက်နေတဲ့ကြည်ဝေတော်မှာရှင်တော်မြတ်ဘုရားချမ်းချမ်းသာသာနဲ့တည်တည်တုံတုံဒီတော်မူခဲ့ပါလေ။ဒေသရဲ့ဘုရားရှင်ပဲတော်မှာတဲ့ကြည်ဝေတော်မှာဘုရား။ကြည်ဝေတော်ဘုရားဟန်ပါတော်လေ။ကြည်ဝေတော်ပါဘုရား။ဘယ်မြို့နာကကိမိတမြို့နာကဘာဖြစ်လို့ပြီးတာလဲဆိုရင် ဒေသနာရဲ့မှာရှင်နေတာကတောင်းတီးပြောလို့ရာဇဝင်ကြောင်းတော့ဒီလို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 ဒ
ကျန်တော်ရဲ့အမိကလည်းအရှင်ကိမိလာဘုရားအရှင်ကိမိလာမဏိမြတ်ရှင်တော်မြတ်ရဲ့တရေတော်ကဝေယျာရောဒီဇွာချစ်ကပ်ကိုလေးညာပြတော်ပြီးနေတဲ့နေနေလျောင်းမှာကောင်းမြတ်တဲ့တရားလေးမှထိုင်တရားယူပြီးတဲ့အချိန်အရှင် ဆရာဘုရားကြီးဒီလိုလည်းတော့ဝေဒုနဲ့စကားပြောနေတော့
ဒီနေရာမှာပရိယတ်တိသာသနာကိုဥစားပြီးတော့မှသာသနာပြုလာလိုက်တာခုနောက်ပြည်စကားစပြီးတော့ဒီနေ့အကုန်လုံးသိနေရတယ်။ ဒီနေရာမှာကျန်တဲ့ဗေဒကြီးဓမ္မစီရဘွဲ့ဆိုတာဟာသာနာတဏ္ဍာရီကလုံးအစစ်အနေနဲ့ဓမ္မစီရနာမှာပဲအကမဟာအကျော်ဘွဲ့စိတ်တော်ရခဲ့တဲ့ကိုတော်ပေါင်း၃ပါးဗုဒ္ဓဘာသာနိုင်ငံလုံးဗုဒ္ဓဘာသာမှာဗုဒ္ဓဘာသာရခဲ့တဲ့အရှင်မြတ်ပေါင်း၈ပါးတော်ရှိသွားပြီ။အောက်ကငေရန်အတ္တမထမတုတိယဒီမှာပဲ။ယောက်ျားလာဒီကြောင့်တည်းရဲ့ပရိယတ်တိသာသနာကို တခါလေအခြေခံအနေပြီးတော့ပိဋကတ်သုံးပုံကျွမ်းကျင်ပြီးအထိသင်ပြပို့ချကြံ့အံနေခဲ့တဲ့နေရာကြီးဖြစ်ပါလေ။ဟုတ်လားမဟုတ်လား။ဒေသရဲ့အတိတ်ကတည်းကလည်းပိဋကတ်သုံးသွင်းနေခဲ့တဲ့ဓမ္မကနာရှင်သောင်းလေးတောင်းနဲ့ဆက်တဲ့သင်ပြပို့ချကြံ့အံမှုတွေနဲ့သာသနာပြုတော်မူလာဖြစ်တယ်လို့ ပြေဆုံးပါတဲ့တဲ့တဲ့ပဲဒီအချိန်မှာပဲဟုတ်လားမဟုတ်လားဒီအချိန်မှာလည်းဘုရားကပင်တော်တို့နဲ့ပြောတယ်အေးကိုရောကိုရောရဲ့စာပေပွဲကြီးပြီးတော့ဥပ္ပယိတို့တို့တို့ပန္နတရားအတူပြီးတော့နားလည်ပါတယ်အဲ့တော့ပြောချင်တာလက်ရှိအချိန်နဲ့ဒီပရိယတ်သာသနာကိုဆောင်ပေးပြီးတော့သာသနာပြုနေပါလားပြေပါပါဘယ်နဲ့တတိကလည်းခေါ်တဲ့ဆန်သားနေပြီလို့ခေါ်တဲ့ဆန်သားနေပြီဆီရလို့ပွဲကြီးကိုချစ်ချင်သိပြီးတော့
ဒီနာမျိုးဆုံးမှာမာရောက်သူပညာမျိုးတော်ဆိုရင်ကျိုးစားပညာတော်ခေါင်းကြီးပြောင်းတဲ့ကြီးလေးပြိတ္တရေတင်္ဂါသဘောတရားရဲ့ပြည့်ချင်တဲ့ပြတ်မှလို့ထုံတော်နေပြီတို့အလုံးဒီမြန်မာပြည်ကချင်းမြန်မာပြည်ရဲ့သာသနာရောင်လုံးကြောင်းနဲ့ဒီပါဠိတော်ညောင်းတော်ရဲ့သာသနာဖရာရဲ့သာသနာလေးပဲဖရာရှင်သာသနာကြီးကိုတို့အလုံးကအနာခက်ပါနေပြီ ကျတူဘောင်းများစွာကျင့်ပါလို့ရအောင်ဆိုတာခေါင်းထဲမှာထည့်ထားဖို့မလိုဘူးပါဘုရားလေးနိုင်ပုဒ်ဆန်းနာတိကနေတော်နေပေါ့ခဏညာစေနောက်ပေါင်းနောက်တိပေါ့ခဏထောင်းနာရတို့ပြတ်စွာဘုရားရဲ့အဆုံးမှာသူတော်ကောင်းတဲ့တရားမြတ်ကြီးတက်နေမယ်ဆိုရင်ဘာပဲပြောပြောနေတယ်မကျင့်တဲ့လူတွေကြည်တယ်ယူဝါဒမယူဝဲမဲ့ကြိုက်တဲ့လူတွေကတော့ကဘာမှာအကြီးချမ်းဆုံးအသိဉာဏ်ဆုံး အငြိမ်းရသောပါဒကခုရပ်မထားပါဘူး။ဒါပါပဲ။ဒီတော့ယတုတွေပြိတ္တရင်ရှေဖို့မလိုဘူးလား။ပါပါပဲ။ကြောင်းတဲ့ဒီဘောကုသဇ္ဇနာနဲ့အာယုံတွေ့ပြိတ္တရင်သာသနာတော်မြတ်ကြီးကိုကြီးတော်ဒီဘောခဏရနားစေဒီဘောခဏတော်ငါရဒီဘောခဏတော်ငါတော်ယတုရှိကြစွာနဲ့သာသနာကြီးကိုတို့ကအာယုံယူထားဖို့မလိုဘူး။ပါပါပဲ။ကြည်ဒီဘေးကောင်ကိုရှောင်းတဲ့အပြည့်ပြီးအရှင်ကိမိလာမတည်သည်။ ဘုရားရှင်ပရိနိဗ္ဗာန်မဆန်သေးဘူးတော့ဘုရားပရိနိဗ္ဗာန်မဆန်ရင်အခုနှစ်နဲ့တွဲပြင်နေသာသနာ့ရဲ့1968ခေါ်ဆိုလာတာဘုရားပရိနိဗ္ဗာန်ဆန်ပြီးတဲ့အချိန်ကနေယူတာတတော်ထင်ရှားတဲ့ယူမယ်ဆိုရင်1968ခေါ်နေရာတော့ကသာသနာအတွက်အနာဂတ်သာသနာအတွက်အရှင်ကိမိကမထေရညက်ရဲ့နှလုံးသားထဲမှာဘလို့ထည့်ထားတယ်လေဆိုတော့တို့တွေတတိထားအတူတူပေါ့မလို့ အရှင်ဘုရားပရိနိဗ္ဗာန်ဆိုပြီးတဲ့နောက်ပိုင်းမှာဆိုတဲ့စကားလေးတို့ပါပဲ။ဟောဒီကြောင့်လည်းမအောင်ကျိုးအောင်ကျိုးသားတဲ့ဆရာဆရာတော်ကြီးတွေလည်းလွန်တော်မှုလွန်တော်မှုသာသလိုဟောဒီကြောင့်လည်းမှာပညာရှင်တို့တောက်ဆုံသွားတဲ့ဆရာဆရာတော်တွေလည်းအခုချိန်မှာတတ်တော်ရင်80ရှစ်တဲ့အထိရောက်တဲ့ဆရာတော်တွေလည်းပေါ်လာပြီ။နောက်လည်းပဲပရိနိဗ္ဗာန်ဒီလိုဖြစ်နေဖို့ဆိုရင်ရောင်လုံးကြောင
ဘေဒုအန္တရေကိုရှောင်ရှားရမယ်ဘေဒုအကြောင်းတရားကိုညီညွတ်အောင်ကြိုးစားရမယ်ဆိုတာတဏ္ဍာလိုက်တဲ့ဆင်းရဲဒုဝေကသာသနာရဲ့ယတုဝေအဖြစ်တို့အားလုံးအောင်းမြတ်ခင်အားကိုခွန်တော်ဘုရားအဲဒီအရှင်ကိမီလာဘုရားဆောင်ပြန်တာဖြေလိုက်ပါပြီဇနကိမီလာဘာလိယောနိယတ်ချေဥကြည့်ပြီးမြန်မာလိုပဲပြောရတယ်မင်းတို့ပြေတယ်။
ကျနာပြီမိသားငါဘုရားရဲ့သုံးမကိုခိုင်းတော်မူနေကြတယ်ယဟန်ပရိသတ်တွေရှိတယ်ဘေကုဏီမပရိသတ်တွေရှိတယ်ငါဘုရားနဲ့ဒီကနေ့ကတော့ဘေကုဏီသာသနာ့ကိုတော့ပြီဆိုတော့ဘုရားရဲ့သာသနာ့နဲ့ဝင်သီလရှင်ပရိသတ်မရှိဘူးဒီကနေ့ခေတ်တည်းပြောမယ်ဆိုရင်ငါဘုရားရဲ့သာသနာ့ကိုယုံကြည်စွာသဝင်စွာဆောင်ရွက်နေကြတယ်ယဟန်ပရိသတ်တွေရှိတယ် ဒီလားရှင်ပရိသတ်တွေရှိတယ်ဒွံယုသာဥပန္နကပရိသတ်တွေရှိတယ်ဟောဒီပရိသတ်ဒီမဟာဘွာလာပြီးတော့အရေးကြီးတဲ့စကားတဏှိယက်သောဘုရားရှင်ကိုရောင်းမြတ်၌အက္ခါရဝယုသေးလေးသာအရေးသားရဲ့မရှိကြတော့ဘူးဆိုရင်အပရိသတ်ရှင်တော်မြတ်ဘုရားသုဘံပေကြမြတ်တရားကိုကြည်း ရှင်တော်မြတ်ဘုရားသုဘံပေကြမြတ်တရားကိုဒေသကြည်ယူနာယူခြင်းမရှိကြတော့ဘူးဆိုရင်အကြောင်းနဲ့ချက်ချက်သားတဲ့ငါဘုရားရဲ့သာသနာကိုခံယူနေကြတဲ့ပရိသတ်၄ပါးတို့ဒီနံပါတ်၄ရက်စွာဘုရားပေါ်မှာဟောရတဲ့ယုံသေးလေးသာအလေးထားခြင်းမရှိကြတော့ဘူးဆိုရင်ကြောက်ယုံသေးလေးသာနံပါတ်၄ကရှင်တော်မြတ်ဘုရားရဲ့အဆုံးအမပရိသတ်ဆုံးမပင်ကြံတရားကိုလေးစားကြည့်ပြုနာယူခြင်းမရှိကြတော့ဘူးဆိုရင်မြတ်စွာဘုရားအဆုံးအမတရားကိုလေးလေးစားစားနဲ့မနာယူတော့ဘူးဆိုရင်အဲ့ဒါငါဘုရားရဲ့သာသနာတော်ပြန်ကြည့်ဉာဏ်ဉာဏ်ကွဲပြောက်ခြင်းအကြောင်းတရှိမတည်ခြင်းအကြောင်းတစ်ချက်ပဲအဲ့တော့သဘောပေါက်ပြီလားဒါဆိုရင်ကြောင်းကြံတယ် ရသောဘုရားရဲ့သာသနာတော်မှာနေကြတဲ့ပရိသတ်၄ပါးတို့ဒီဟောရှင်တော်မြတ်ဘုရားရဲ့အပေါ်မှာလေးစားကြည့်ညိုအားထားကြမယ်ဆိုရင်ရှင်တော်မြတ်ဘုရားရဲ့သုံးပါးပင်ညာမြတ်တရားကိုလေးစားကြည့်ညိုနာယူခြင်းသုံးကြမယ်ဆိုရင်အဲ့ဒါဆိုတော့သာသနာတိကြောင်းကြံတိကြောင်းနဲ့မပျက်စီးတန်ခြင်းအကြောင်းရင်းကြောင်းမြတ်လေးမှန်တိုင်းကလည်းမှတ်လို့မလို့ ဒါဆိုရင်သာသနာကြံကြံတည်ဖို့ရန်အတွက်သာသနာနှစ်ပေါင်းများစွာယတုပေါင်းများစွာကျင့်ပနိုင်ဖို့ရန်အတွက်ဒုအားလုံးပေးတတ်တယ်။နံပါတ်၁ဘာကိုအလေးထားရလဲ။ရသောဘုရားပေါ်မှာဘယ်အကြောင်းတရားဘယ်လောကဓာတ်တရားနဲ့ရှင်ဖျားမှာဖျားပဲချက်နာတို့နှလုံးသားမှာမရှိစေရန်လို့ပြတ်သားတဲ့ခံယူချက်ထားဖို့မလိုဘူး။ ခိုင်မြတ်တော်လည်းလေးစားနေဖို့ကြည်ညိုနေဖို့မလိုဘူး။ဒီဘယ်လိုကြည်ညိုလေးစားတာပေါ်တာလို့ပဲရှင်တော်မြတ်ဘုရားသုံးပါးပညာနဲ့ဝိနည်းသုံးတာပြီးတမန်တော်များဒီသနာတော်နားရတဲ့အတိုင်းအဲ့ဒီအဆုံးမစကားတွေကိုဘုရားလည်းမှတ်ပြီးနာယူခြင်းသုံးပြရမယ်ဆိုရင်တဲ့အဲ့ဒီသာသနာတိနှစ်ဘလောက်ကြာပါမယ်လို့လက်မှတ်ထားလို့ရမှာ။ အေးဒါဆိုရင်ဒုတိယနာပရိသတ်ရှင်းရှင်းလေးပဲဖယားသာသနာတည်နေတဲ့ကာလကတော့ဘုရားသာသနာမကွယ်ပြောက်တဲ့ကာလပဲလို့ပါဠိတတ်ကတော့ညောင်းလုံးကြောင်းလိုက်ပြီးသာသနာတည်တတ်မတည်တာ။ဖယားပါဘုရား။အေးဒါဆိုရင်အရေးကြီးဆုံးနံပါတ်၁ယုံသေးလေးစားအရေးထားရမှာပဲလို့။ယေရှုခရစ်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 ယေရှုခရစ
ဘာသာတော်ဘောမဲ့နောင်တော်ကြီးစီကောင်ဆရာတော်သူရေးထားတယ်မတရားတော်လူနဲ့ပုံစံနောင်တော်ကြီးလို့တပည့်တော်အရင်ဟောပါဆိုတော့တပည့်တော်အဲ့ဒီကြီးမီလာတုတ်တာလေးခေါ်ခြင်းတယ်အဟောကောင်းတာဘောတဲ့ဘုကောအဲ့ဒီတုတ်တာလေးခေါ်လို့ကောင်းတာဘောတဲ့အတိတ်ရေးထားတဲ့စာအုပ်ရှိတယ်သူ့စာအုပ်လေးဘုံဘုံထူတာတယ်ဘာသာတော်ဆိုရင်ကြီးလိုက်အောင်ဟုတ်လားဘုံဘုံတော့ကနောင်တော်ကြီးစီကောင်နဲ့နှစ်ဝ
سيامامي بالولاسين هو بالو ده هوجينسين سالي أمياي نولي أي جامعنا لهوجين بيتو بيمامي تو ساي سيام لا تو أنتني يا هوني يا مالو كمودو سيام تسوهامي ده نيا نولي نسوي لنا لو تو يلا ساوشين تو ساولين يا سالي لو أوكي مي أي ما بيرينا شنو يا بيا
အဲ့ဒါကလည်းဆရာအဲ့ဒီအပေါ်နာတယ်နော်ရသော်ဘုရားရဲ့ကိုစားတိထားတဲ့ဒီကနေ့ရှင်တော်စေတီစုလေးစေတီဘုရားစေတီစတဲ့ဈေးရောက်တဲ့ကြီးတွေရှိဘူးလားရှိပါဘူးအိမ်မှာအကြောင်းမှာကုသိုလ်ထားတဲ့ညဘွားတော်ကြီးတွေရှိဘူးလားရှိပါဘူးအဓိကအပြင်ဈေးရောက်ခြင်းပြင်ပေါ့ဗျာဈေးရောက်ခြင်းပြင်မှာသွားတဲ့အခါခြေဆောင်နာလို့ဖတ်တဲ့စီတာလို့ဆိုတာရသော်ဘုရားပေါ်မှာတတ်ထတိအပ္ပခါနာဘုရားက
ဖလက်စီတာကတော့မရှိတာများပါတယ်ဟုတ်လားထီဆောင်တာကတော့ဒီကုလို့ပြောရတယ်မရှိတော့ရှိမှာဟုတ်တော့ပြောချင်တာကတော့အန္တရာယ်နဲ့ကြုံနေလို့ဆောင်းတာပြောရတော့ဟိုဘုံဘုံတို့နဲ့သူ့မပြောလို့ပါဘူးပဲထုတ်ပြီးတော့ဆောင်းတာဆိုရင်အဲ့ဒီပြန်ပေးဖို့ဖြစ်သွားတယ်ဟုတ်လားဟုတ်လားအဲ့ဒီမှာပြောချင်တာအထက်ကနေဆရာကဟိုခေတ်ကရေးခဲ့တာဒီကနေ့ခေတ်နဲ့ပြောမယ်ဆိုရင်ကြည့်တဲ့ပြောစရာတွေအများက
ရှင်ဘုရားတို့လည်းပြင်လို့လည်းအကုန်မဖြစ်ကြဘုရားကတခါလည်းဖြီးမပါတာများခါပြနေတာများအခုဘယ်လိုဖြစ်နေလို့နိုင်ငံရသားလည်းအဲ့ဘုရားတော်ကြီးတက်ပြီးတော့တခါလည်းတမ်းမြောင်မြောင်ချင်းမြောင်မြောင်နဲ့တပုံးရနိုင်ငံရသားထားလို့ကိုဗုဒ္ဓဘာသာတွေကလည်းမလို့ဖြစ်လာတယ်ဘုရားဆိုရင်ဖြီးကြီးမှထုံးရှိမှရွှေကြီးမှဘုရားလို့ထင်ပြီးတော့အခုကဲဘယ်လိုပြောမလဲမိပစုံမှဖောင်စုံမှလည်းပြောရမယ်တချို့ကလေးတွေ
ဟုတ်လားဇေနီဟောင်းကြီးနဲ့ဒီနေရာမတက်ကြဘူးဆိုတဲ့အတိတ်ကြီးကျင်းလာတာမကင်းဘူးကျင်းလာတယ်ဆိုရင်ဘုရားရှင်ရွှေရှိမှာထုံးရှိမှာချင်းနဲ့မှာတတ်တဲ့နေရာမှာဘုရားပြင်ပြီးတော့အဲ့လိုဘုရားဟုတ်တော့ပုံမှာတက်ပြီးတော့လုတ်ကြည့်ရလုတ်နေတဲ့ခေရောက်လာပြီဆိုရင်သာသနာကြီးအန္တရာယ်နိနာမကင်းဘူးနိလာနေဒါကြောင့် ကိုယ်တိုင်လည်းအမတ်တမတ်လုပ်ပြီးပါစေနဲ့လုပ်နေတဲ့ကလေးတွေလည်းပဲဘုရားဒီနေ့ပါပါလေးတွေညံ့ညံ့ကြီးကြီးပြောဆိုဆုံးလာလို့ဘယ်လိုလဲအေးအဲ့ဒါပဲအဲ့ဒါပြောနေတာကအာကာသဝပြောမယ်ဆိုရင်တော့ဉာဏ်ကြီးပါအခြေအနေကျေလေးနဲ့ဉာဏ်ကြီးချုံနေတဲ့ဉာဏ်ချုံအောင်အဲ့မှာနမူနာလေးတစ်ခုဘုံဘုံလို့မြန်မာနိုင်ငံမှာအခက်တာလေဘုံဘုံလို့လည်းဖတ်ရပါလေဒီပညာဘုရားလည်းလို့ရှင်နိုင်
ကျန်တဲ့အားတွေမဆောင်ဘူးဘယ်သူအောက်ကျုပ်ဘယ်သူအစိုးရဘယ်သူဘယ်သူစီကားဘယ်လိုဘာသာလုပ်တဲ့လေဘာလို့ဒီပညာနေတိုင်းကုန်နေတာရေဖို့ပြီးဟိုအသက်ရှင်တာကုန်နေတယ်အဲ့ဒါဘုံဘုံလို့ပညာလေးကိုဘုံဘုံတက္ကမလေးနဲ့ဘုံဘုံတော့ဘုံဘုံလည်းသွားရမယ်ကိုယ်လည်းသွားမယ်ဆိုလိုက်တာကိုမယုံနဲ့ဘုသူတ္တဘာဖြစ်လို့ဒီလိုနိုင်ငံမျိုးကိုသွားချင်တယ်လို့သူ့စီမှာဘယ်လိုချင်းနေရှိတယ
ပါရမေဆိုတော့ပါရပရိသတ်ကျွတ်တော်မြန်မာပြည်လို့ဆိုတော့ဖျားဖူးပေါ့ဗျာခုမှဆိုတော့ပလီဖူးပေါ့သွားလဲသွားရောပရိသတ်ဟာမလုပ်ဘူးလေဘုံဘုံပလီဘောတက်ဘုံဘုံမလုပ်နဲ့ဘုံဘုံကပ်ပြဘုံဘုံပြရတာမတက်ဘူးလေဘာလို့မလုပ်တော့အာပြည့်လို့တော့တညာနဲ့ဘောလဲမပြောဘူးလေနာဘုရားတက်တက်တက်ဆီနေနာဘာဖြစ်လဲကိုယ်စိတ်ထဲမှာတက်ပါစီဟုတ်လားတက်ပါရင်ပလီဘောရရင်တော့ဘာဖူးရမယ်ဆိုတော့သူ
ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်တ
ولكن يجب ان يكون هناك
ကိုယ်ကပေးလို့ရတာလည်းဒါပဲရှိတယ်။
أنا أبلينا أري ما تيجي أنا أبي جاتوا لي دوسي أجو أبو دوني أبي نادي أبي دي نبي نما بالي بقول لك بيجوا جيو جوا لي نا هو نا هو شيء ما هو أني أبي دي أنا تبي تيجي نيجي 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 تبي بدو آه شيء أبي دي أنا نا هو أني بيدا بيدا أو توجي أني أبلينا تولي ملول لي بقول لك جي أنا أسمع بي อเมียเนี่ยก็โยมมันได้ช่วยอเมียเนี่ยก็โยมมันได้รอบนั้นมันอยู่ดีๆเลยพ่อโยมอ่ะเออแล้วอะอาการว่าเป็นเออมันโยมเนี่ยแหละขอได้บ่อย่างเอาดิมันน่ะได้ขึ้นแล้วน่ะได้ขึ้นแล้วแต่ชั่วเอาน้องเส้นมาเลยดิหละเส้นตัวน่ะกินแล้วก็ก็ได้มันเส้นแม้เนี่ยเตียนไว้แล้วมามีพี่တော့มายุมันดีลงไปน่ะปูพี่တော့โยมไม่เจ็บหมดเลยโยมเจ็บดิยะซอเมียขอทานดิคะตุสละชื่อ တော်တော်လေးတို့အားလုံးတိထားဖို့ပါမယ်။ညစာပြန်မင်းလူရင်းလေးပေါ့ချက်သားလို့ချင်းသေးမင်းဟာပါဆင်းကြီးကိုခေါ်ဖို့တော့မယ်ဆိုရင်ဒီဝရိယ။ကျွဲကြီးကိုခေါ်ဖို့မယ်ဆိုရင်ဒီဝရိယမင်းကြီးကိုခေါ်ဖို့မယ်ဆိုရင်ဒီဝရိယ။နောက်ဆုံးကလည်းခေါ်အားနေတဲ့ယုံငယ်လေးတွေကြောင်းလေးတွေကိုခေါ်ဖို့မယ်ဆိုရင်ဒီဝရိယပဲ။သူညီတော့ဝရိယပဲ။ အဲ့တော့ဘာဖြစ်လို့လဲဆိုရင်သူရဲ့ဝရိယပေါ်မှာထားတဲ့အကျင့်ကိုလေးစားပြီးတော့နှလုံးသားထဲမှာငါဝရိယကဒီတိုင်းကိုဖြစ်နေရမယ်လို့ဝရိယကိုလေးစားတန်ဖိုးထားတဲ့အကျင့်ကိုတန်ဖိုးထားလို့အဲ့မှာဘုရားဥပမာပြချင်သားလို့ချင်းနေမင်းတို့ပဲငါဘုရားဒီနေ့ပဲတတိယတရေကုန်းတဲ့ဝဲစားတွေကိုဟောရင်လည်းငါဘုရားရဲ့တရားကဒီလေးစားတာမေတ္တာကရုဏာနဲ့တရားရဖို့ဘုရားတွေပြီးတော့ခေါ်ပါလေ ကိုယ်ချုံမာလေးဟောရင်လည်းဒီတိုင်းပဲမုတ်ဆိုးဟောရင်လည်းဒီတိုင်းနေတယ်သူကတော့ကျုံစီရဲ့နာသူကတော့မုတ်ဆိုးအနေနာသူ့ဘုရောင်ကတရားချော့ခေါ်လိုက်မယ်လို့ငါဘုရားရဲ့မေတ္တာကရုဏာမုဒိတာတွေနဲ့မလျှော့တယ်လို့ငါဘုရားခေါ်တဲ့တရားကိုလည်းဒီကနေ့ခင်တဲ့တန်ဖိုးမလျှော့ဘူးတဲ့တတိဟောရှင်မင်းဟောဒီတိုင်းပဲသရောသာဟောမုတ်ဆိုးဟောကျုံဟောဒီတိုင်းပဲငါခေါ်ပါလေကဲရသော်ဘုရားတရားကိုဟောပြ
ဒီအရဟံရာဇာဘွဲ့နာနာအလောက်အများဘူးသံဃာအာဃာရဝဆိုတာတဲ့ထေရနဝမဇိမသံဃာရောမြတ်ကြီးတရေသုံးပြီတဲ့တရားမှာတခါလေခြေကားကလက်ကားကခြေညောင်းညောင်းနှမောင်းလို့ဥပြောမဲ့စကားကိုဒူးဒူးသာသာမပြောပေါ်ကြီးချင်းပြောနေတာမျိုး
ألين الدو سعالي تامنا نه مسألة سعالي بيوني نام ديوكو تانغا آكا دوا توا ده دو بيجي ثاني. لكن أنا لو تيجي دي كده نو أي ده جاو سه مداومنا. ألين ده تانغا ليه بينا ما هوا هوا يم جودا ده نو بينام بيزيني هلا تي ده بيوني مداوم. أبدا إلا بيوني نه تانغا آكا دوا أويلي مو بلو. ตาถาอาการวะเนี่ยญาณน่ะเลยอะกูญัมมาနိုင်ငံမှာပြိဿတွေကြောင်းတိုင်းကြောင်းတိုင်းဒီနေမှာစာသင်စာကြတန်ပါလေရှိကြတယ်ဒီကြောင်းတိုင်းဒီမှာတရားတော်မှာနေတန်ဖို့နေတဲ့ပစ္စည်းတွေမှာတရားတော်မှာနေရှိကြတယ်ပါစင်းနေတဲ့အတွက်ပဲဆိုရင်50%လောက်ပြောမှာတော့အာဃာရဝတဏှာကိုအာဃာရဝကိုလူချင်းနဲ့ဘက်ကိုကိုဖြစ်ခြင်းတာမဖြစ်နိုင်တာနဲ့အာဃာရဝလုံးလိုက်တာ နောင်ပြောင်းတရားတွေနားလေတွေမပြောနဲ့ဒီပုံစံနဲ့တော့နောင်နားနေဆိုရင်တော့ဒါကပြောစင်မကောင်းပါဘူး။ကိုเจ้าကမလီရဲတဲ့ကိုလိုရဲ့အများကြီးတက္ကရာမနိုင်တော့ဘုဇကကြီးရဲ့ရေးမပြောရဘူး။ဘုံဝပါလဲဆိုပါလဲဆိုဘာမေးမှလည်းမသိဘူး။ဘုံဝပါလဲဆိုကျုပ်ကပါလို့ခင်ဗျာမပြီးတာလို့ဘုံဝပါရောင်ဒီအောင်ဟုတ်လား။ပြန်လိုက်ပြန်ကြောင်းအရာဘုံကကပြင်းနေသူကကြီးအောင်ဘုံဘုံက ခွတ်တော့အနာလာဟဲ့ခင်ဗျာမားနေပြီလို့ကျုပ်ဖွဲ့ကမစ္စည်းမဘုံကြီးအကြောင်းပေါ်တဲ့မစ္စည်းကအလဲတဲ့မစ္စည်းမပဲလို့မစ္စည်းကပြည့်ရမစ္စည်းကတော့ခွတ်တိုင်းလို့လို့ခင်ဗျာအဲ့ဒါမားနေပြီမစ္စည်းကတော့ခွတ်တိုင်းတော့မစ္စည်းကဒီဘက်အစွန်နဲ့မကြည့်ဘူးဒီဘက်အစွန်နဲ့မကြည့်ဘူးအလဲတဲ့အလဲတဲ့လမ်းကိုမြတ်စွာဘုရားဘယ်လိုပြီးမစ္စံဝေးအလဲတဲ့မစ္စံပါအဲ့ဒါစင်းတ
ဘာဖြစ်တယ်ဆရာတော်ဘာဖြစ်တယ်ဆရာတော်အခုကိုယ်ကဘာသာရေးကိုမှုတယ်ပွဲတယ်ဖြစ်တယ်ပို့လို့တော့မှာဘာဖြစ်လဲဆရာတော်
เสียแล้วก็ดีที่เจ้าได้เรียนธรรมะเจ้าท่านน้องๆอีกโตซะไปแล้วเสียรุ่นนี้ติเมอ่าเจ้าได้นี่มาอศีลแท้เสียรุ่นนี้ตะเนตุกะน่ะออกเนี่ยสังฆังเนี่ยเอ้อน้อมพี่เนาะตะกาก็อ่าพี่เอาน้อมดูเลยใช่มั้ยเนี่ยเอาบ่รู้ไหนเนี่ยเอาเจ้าบ่รู้ยี้ไหนน้อมพี่เนาะสอดๆสอดๆเนี่ยเรียนได้ตามมาตะกาก็เสียทั้วพี่ใช่มั้ยไอ้เจ้าได้อนิจจังไปน้องมาหมองเจ็บพี่พอแล้วมาอะกูบาลีสามวยจิ้มป้าได้เนี่ยมาชุบเนี่ยน
ကျွန်တော်ဘုန်းကြီးတွေကတော့ပြောလို့မရဘူးခေါ့။ကြောက်မရမလို့လည်းမလို့ပြန်တော့လေစာသင်သားလေးတွေပဲစာမွေးမရှိတော့ပြန်တာမှာခေါ့။ဘုန်းကြီးတွေကတာသနာကြည့်ပြီးတော့တာသနာလေးတွေရဲ့မျက်နှာကြည့်ပြီးတော့သိခံကြရတယ်။တကယ်တမ်းကတော့ပေးတာရှင်ရတာကဆိုတာကတော့အမြင်နဲ့အမှားကြီးပဲ။အဲဒီခုလို့ရှိရင်ဒီကိစ္စကတော့ဒေါကြီးရဲ့ဥပမာလည်းမြန်မာစကူတီတာကျွေးပြီ။ဟုတ်လားမဟုတ်လား။အဲဒီလူတွေသားတွေပ
ဟုတ်ကဲ့ဒီနိုင်ကိုစစ်တယ်ညာတော့ဟောတချို့အပိုင်းတွေမှာဒကာဆရာလုံးလို့ရပါဒါသာရင်ညုံမှာဆရာကတော့မဟုတ်ဘဲနဲ့ဒကာဆရာဖွားလို့တော့ပြိတ္တိုက်အဲ့တာနာနဲ့မပြောနဲ့အဲ့အဖွဲ့စီတစ်ချက်ချက်ခံမှာမဟုတ်ဟောလားဟောလားအဲ့ကြောင့်ဘုန်းတော်ပြောခြင်းနဲ့အဲ့လမှာဖြစ်တချို့ကုသိုလ်လုပ်ငန်းတွေမှာကုသိုလ်ကနေအကုသိုလ်ကဖြစ်သွားတယ်ဆိုတာဒကာကသိပြီးတော့မန္တန်တော့ပြီ ဆရာမြန်မာဘီယာမှာမန္တရာမင်းနဲ့ဆရာကတကားဖြစ်တကားကဆရာဖြစ်လိုက်တဲ့အခါကျတော့နောက်တစ်ချိန်ကိုယ့်အဖို့ပဲတန်တရားပုံပုံစားနေတယ်တပည့်တော်အဲ့လိုပြောပြီးတော့ဗာမင်းဖြစ်မတယ်မသိဘူးဘုံမိုးစီကတကမလေးအမှန်ကိုလေဘုံဘုရားတပည့်တော်အဲ့ကိုကြီးအဲ့လိုပြောလိုက်ပြီလားအေးပြောလိုက်ပြီလားအဲ့ဒီဘုံကြီးတို့ဘာလို့ဒီဘုံကြီးကရှောက်နေလဲရဲ့လို့ဟိုအဲ့ဒါတပည့်တော်ဘယ်လိုအကုသိုလ်ဖြစ
ဒီတိလာသိခာလောက်တော့တန်ဖိုးထားရမှာပေါ့အဲ့ဒိတ်ကဝလေးသားတော်ကိုတန်ဖိုးပထားတော်ဆိုရင်ပြိဿလုံးချင်လို့လို့မရဘူးအခုလုံးချင်လို့ပြရတယ်မရှိဘူးမသိအောင်လို့ကလည်းလူသိရှင်များလုပ်တယ်အမေလူသိရှင်များကြွားလိုက်သေးတယ်အဲ့တော့ဒိတ်ကဝလေးသားတန်ဖိုးပထားမကျင့်သုံးယုံနေမဟုတ်ဘူးဗျာလူသိရှင်များလုပ်လိုက်တော့အဲ့ဒီနောက်ကိုပြိဿလေးပါသွားတဲ့လူမျိုးရှိတယ်အဲ့ဒီအတိုင်းပဲ
لوريا غابا شباتينا شباتينا وما ليزا نموذا مجين دونا وموسوين فامي هو لو دار موتادنا ما كون يسي منا يسي دامي يا شدا شدا بينو إيه نعم يا نبي تام نعم ريدا ليبا نودي إلي تيجان لو كون أجد تيجاي بوما ليزا يا مين نموذا يا مين كي دوم يا مين سوين نو نعم يا إيه أسوم ما بين ذي دورا نعم يا ديان يا دوري نبوم يا سوا كالدا ဒီပါလေးမေလောကကြီးမေရမြန်မြန်ကြီးမပျက်စီးမပျောက်ပြေးပါဘူးဒီတော့ဘယ်သူတရားပြက်ပြက်တရားနဲ့ခေါ်တာဟမ်ဘယ်သူတရားပြက်ပြက်ကိုမပျက်ဘူးလို့လေဟောလာပေါ်လားအဲဒီတော့ဘယ်သူတိတာပြက်ပြက်ကိုမပျက်ဘူးမလိုဘူးလားမလိုဘူးအေးအဲ့ဒါပဲသိခံကျွန်တော် ကိုကြီးတွေလူထွက်တော့ဟောတာမလိုတော့ဘူးသိက္ခာချတယ်လူထွက်ပြီဆိုတော့သိက္ခာချဖို့ညာသိက္ခာတွေသူ့မှာမရှိတော့ဘူးတပည့်တော်ဒီသိက္ခာတွေအားလုံးဆုံးပါလေဆိုတော့သိက္ခာချတယ်ဟောလို့ဟုတ်လားအဲအဲ့ဒါပဲသိက္ခာဆိုတော့တဘိုးရှိတာမြင်တာညာမဝါတော့ငါတဘာနဲ့တဘာနဲ့အရှင်မြတ်သိက္ခာမလို့ရှိပြီလေအာတပည့်တော်သိက္ခာ၄၀ရှိပါပြီအင်းအရှင်မြတ်ကြီးတွေထွက်ပါမြင်တရက်တမန်တော်ဘုံတိုင်းတစ္ဆတ
ตมัฏฐะ
أوانا ويبدا ويبدا أوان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 ا ويبدا ငြိမ်သွားမယ်ဟုတ်လားမဟုတ်လားတည်သွားမယ်ချီသွားမယ်ငြိမ်သွားမယ်အဲ့ဒါပဲဒါဆိုရင်တို့ပြဆိုတာဘာလဲတည်ချီဖို့တည်ငြိမ်ဖို့ရကမ္မထာမောက်တော့ပေးခဲ့ပေးခဲ့တယ်ပေးခဲ့တာဟုတ်လားမဟုတ်လားအဲ့ဒီမှာအမြဲဆုံးဖြစ်နေမှာတတိကမ္မထာမတတိပဒံကမ္မထာနဲ့ပြောမယ်ဆိုရင် တော့လည်းအဲ့ဒါညာတော့စက္ကန္တချင်းလိုက်ပေါ်တိုင်းချုပ်ငင်းတိုင်းချင်းလိုက်ပေါ်တိုင်းချုပ်ငင်းတိုင်းဆိုတဲ့သဘောတရားကိုသိသွားမှဖြစ်တဲ့အတွက်အပ္ပမာဒကျတော့အရှင်ကမြင်သွားပြီဝိပဿနာအလုပ်တိပါမသွားပါဘူး။အပ္ပမာဒမရှိတော့ဘူး။အပ္ပမာဒတရားလက်ကင်မထားတော့ဘူးဆိုရင်တော့ပမာဒတရားမိမိရောရောပေါ်ပေါ်ဆန်းဆန်းကြီးနေကြမယ်ဆိုရင်ဒီတဲ့ရှိအောင်ပြောရင်ဘုရားကိုမိနေမယ်တရားကိုမိနေမယ်
ဒါနဝိလေမပြုဖြစ်ပြီးသွားပါပြီတိလာဝိလေမစောင့်ပြီးပြီးသွားပါပြီတမနာလေမပွားများဝိပဿနာလေမရှုမှတ်ပြီးသွားပါပြီမိသွားပြီဆိုလိုက်တာနဲ့ကုတ္တကံဖြစ်မှာအကုတ္တကံဖြစ်မှာအယောက်ရက်စရာဗျာမိနေတာမစိုးတော့ဘူးညမလေးမမိနေပါမိနေသုတ်တာနေတဲ့မမိပါ ပါဠိလေးတစ်ခါလဲဟောပြီးတာအပမနောအပတံမမိဘူးဆိုတဲ့ပုဂ္ဂိုလ်အပတံမတိယနိဗ္ဗာန်ကိုသွားနေတာ ਨੇ အတူတူပဲပမာနောမေဇုနောပါဏံမေတ္တယောယောပုဂ္ဂိုလ်ဆန္ဒနေတဲ့ပုဂ္ဂိုလ်ဒီအသက်ရှင်နေပြီပြိတ္တယံတိယလန်းကိုသွားနေတာ ਨੇ အဲဒါဆိုရင်ဒကာကြီးတွေလည်းဝါကြီးတွေကိုယ့်အကိုယ်တိတိတိတွေ့ကြည့်တာနာပြီးနေမှာမို့သွားနေလို့လားလောက်တာမို့သွားနေလို့လားဘယ်ကိုသွားနေလဲမမှန်ဖြစ်တဲ့ကိုယ်ကြီးတဲ့ဆာပေါင်းများစွာပြင်ချမ်းသာကြပါစေလေးတော့ခုတ်ကံနဲ့ကိုယ်ပြောအဲသွားနေကြပါဘုရားကဲဒီမှာမှာလည်းဆိုဒါနာနဲ့သွားသလားသီလနဲ့သွားသလားသမထနဲ့သွားနေသလားဝိပဿနာ ပါနေတယ်ဘယ်နိုင်ဆိုတော့ဘုသူကဖြေတော့ပြင်နေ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 ပေါ့ဗျာနေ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 မှာဆိုရင်တော့ပြိတိုင်းနှစ်ပတ်နှစ်ပြားခဲ့တဲ့ဒီနေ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 ပဲတော့ပြောတော့နေတိုင်းလည်းမြန်မြန်ကောင်းတာလားဖြေဖြေတော့မဟုတ်နေမှာဘုပြိတိုင်းရက်တိုးတိုးနေတယ်ညဉ့်ကြီးရောက်ရပါလို့အိမ်ပြာ ဟုတ်လားဟုတ်လားတောင်းလာမှာတော့အော်မဘောနေမှာကျတော့ဉာဏ်ဉာဏ်ကြီးရောက်တော့တောင်းတယ်ကုသိုလ်ပြုတဲ့တော့ဒါနဆိုရင်ဒုက္ခနဲ့လက်တော့မဆော့ဘူးလားဒါနလေးကျိုးလို့၅ကျိုးလို့ဟုတ်လားအဲ့မှာလေကျုံးတဲ့တဲ့ဘုံမလေးလေးကျိုးအားလုံးမဟုတ်လို့ကျုပ်ကလေးကျိုးမဟုတ်ဘူးလို့ကျုပ်ကမရှိမှဆိုအလေးကျိုးမင်းတို့ဟုတ်လားပြောချင်တာပြည်တယ်အဲ့ဒါကိုကကုသိုလ်ပြုတဲ့ညမှာ ဒါနာအားကိုလည်းဂျူဖို့လို့ဒါနာလေးနဲ့ကျင့်တဲ့လူမျိုးမရဘူး။တိလာအားကိုလည်းဂျူဖို့လို့တိလာလေးနဲ့ကျင့်တဲ့လူမျိုးမရဘူး။ဘာဖြစ်လဲ?ဒါနာတိလာတွေဂျူချမ်းသာနတ်ချမ်းသာတော့ရတယ်။ပြိဿိဘိမချမ်းသာရမှာလား။ဟုတ်ပါဘူး။ဒီအမှာသမထဘာဝနာတော့သမထနဲ့ရက်တိလို့မရဘူး။သူဒီအမြင့်ဆုံးဗြဟ္မာချမ်းသာပဲပြီးမှာဖြစ်တယ်။ဒုပရိသတ်ကရနေတာက။ဒုပရိသတ်ပါဘူး။နင်းတော့ဒီစကောင့်ချ
ပြိတ္တိနေမန်လို့တော့အလေအမြန်ဆက်ဆက်ထီတော့နေမခံပြိတ္တိကြောင့်အလေအမြန်ဆက်ဆက်ထီတော့အမလီငေါ့ဝိရဘာပေါ်လေးအမလီငေါ့ဝိချုံအမလီငေါ့ငါကြောင့်ပြိတ္တိပြိတ္တိပြောလိုက်တာနေမန်ဆိုတော့အလေအမြန်အဲ့တော့ဆက်သေးတယ်ဆရာတော်ကြီးကတရားမမမာယာတရားမမမာယာမာယာနဲ့အကျံတော်လေတရားမမနဲ့နေမန်နဲ့
ตะนามันตะนาหมายายเนี่ยเนต้องเนติปันตะเกติปันตะนาเนต้องมาเนี่ยตุนยาเนี่ยตุนยาเนติปันตะนาโลเนติปันตะนาเนต้องมาเนี่ยเอออาจารย์เอาสุจิตรเอตาอาจารย์เนี่ยท้องสันวาทะปะกาตะนะนิเตปันนิต้องน่ะมาตุนไหนต้องเนี่ยปะกาตะนะนิพพานเนี่ยไอ้เท่တော့ก็ปาผู้บ่รู้ล่ะถูกป่ะเอ๊ะอันนี้จบอยู่เนี่ยเตยได้ฐานะเนี่ยอยู่ว่าฐานะนี้ด้วยโลภะบาเนี่ยทีละเนี่ยต้องมีบามีมีบวชด้วยโลภะบาเนี่ย เอตมะนะภาวนาในความเจริญมีปวารด้วยโลภะบาเนี่ยวิปัสสนาภาวนาเนี่ยอัปปมาทานิยะลักษณะไหนทราบพี่น้องล่ะจุฑาอัตถุเป็นส่วนนิพพานไม่ยะเห็นเนาะอเปลีบะตะกาก็ปิดตัวได้ส่วนตาตนาเนี่ยเปลี่ยนตรึกโดดเลยปารมีนี้สัจจิก็เนี่ยครับครับบาดนี้ถ้าอย่างอเมลีบาได้เนี่ยเมฆเมฆเนี่ยอุปปมา อัปปมัตตานัมมียันติเยปัปปัตตายะธรรมนาอัปปมัตตานัมมียันติมะมีเนี่ยตะติเนี่ยปุคคุเรมะมีเนี่ยตะติชิเนี่ยปุคคุเรนัมมียันติปะติยะปุเนี่ยบวชขันธ์นี้ตีทวามิเมนกุตุเรมะติเนาะตูติตีเนี่ยบวชบวชชะท้อได้เลยสิกุตุปะติเนาะบวชนี่ตีมาล่ะครับดูบวชเปลี่ยนอย่างกุตุนี่ยังไม่สักกูล่ะเยปัปปัตตายะธรรมนา တချို့ပုဂ္ဂိုလ်တွေကအတတ်တော်ရှင်းနေတယ်မိမိရောရောကုသိုလ်နဲ့မိအဖေဖေအမေမိသားသမီးမိမိရောရောဒီဒီနဲ့အတွက်အသက်ရှင်နေတော်တယ်ဒီမှာဘုရားတရားလေးကရထာပတ္တသိနေတဲ့လူတွေအထူးတွေအသက်ရှင်နေမှာလေကိုယ်ဝန်ကျင်မှာပြည့်တဲ့အရှင်ရဲ့နဲ့သိနေတဲ့လူတွေမရှိဘူးလားဘယ်လောက်ချမ်းသာကြလဲဘယ်လောက်စည်စည်ရဲ့ဘယ်လောက်ရန်သူကြီးကြီးပြိတ္တိုင် พญาเนี่ยนางมีมาเสียตัวไปกุตุမျိုးစုံမိနေပြီဆိုရင်အဲ့ဒီအရှင်လက်လက်နဲ့ပါဖြစ်နေတယ်။ဒီနေ့လူအဲ့ဒါဒီအနှစ်ချုပ်လိုက်တော့ဘာလေးအာကြီးနေလဲ။ပမာဒတရားနေအာကြီးနေ။အဲကြောင့်အပမာဒမမေးတဲ့တတိနေနေမယ်ဆိုရင်မိမိကိုယ်တိုင်လည်းဒီဘဝကနေနေမှာချမ်းသာနေစိတ်ကိုရင်းလို့တဏ္ဍာနိုင်တယ်လို့မြတ်စွာဘုရားရဲ့သာသနာတော်ကြီးကြာကြာတည်ဖို့ရက်ကံတယ်။သာသနာပြုညာ ยังบาลีไม่ยอมรู้ล่ะกูกุตุบ่มีหรอกตัวเนี่ยกูโตดันจังบ่ขอกูเนี่ยอารมณ์บ่ตัวเนี่ยอาถุบ่กล้าเอ้ยดาเสบะเนี่ยแจ่สิเลยชอบแจ่สิปีบะเนี่ยแจ่เนี่ยโตเลยนี่น่ะจบละคําบ่ดันดีมาเออนัมเบอร์นี่นัมเบอร์ 9 ချင်းသားချင်းသမီးတို့နဲ့ငါဘုရားရဲ့သုံးပါးကံတွေပြိတ္တန်လေးပါတို့ဒီအာမိသပဋိသန္တာရဓမ္မပဋိသန္တာရတို့ကိုလည်းပဋိသန္တာရရဲ့အပေါ်မှာယုတိလေးသာအယိမထာကြတော့ဘူးဆိုရင်မကျင်သုံးကြတော့ဘူးဆိုရင်အဲ့ဒါသာသနာကြံ့ကြံ့ပဋိကြောင်းမြန်မြန်ခွေကြောင်းပဲ။ကြောင်းမြန်မြန်ယုတိလေးသာအယိတန်ကြံ့ပဲကျင်သုံးကြပဲဆိုရင်သာသနာရတူပေါင်းများစွာတည်ကြောင်းပါပဲ။ ถ้าสมมุติว่าโยมเตรมัตตกาลมีโยมเตรมัตตเนี่ยโยมเตรมัตตปฏิทันธาระนมโยชิอามิตะปฏิทันธาระธรรมปฏิทันธาระเดี๋ยวอามิตะปฏิทันธาระเสียดังนั้นเนี่ยเยอะเหมือนส่วนใหญ่ดังนั้นธรรมนี่ก็บุญนี้ดิโกอาชิมยะอามิตะสวนเต็งกันจองสิปิสิเลยบ้างเนี่ยอาชิมยะอุโกวิราพะยะ อุณาระตะยะนาเสียรอขอเตเปอาชิมยะเนี่ยทั่วไปบาพะยาอ๋อสกาลีมะละอามิตาปิธานะชูเดสกาลีเนี่ยเปกะยะติดาเนี่ยพี่တော့อาชิมยะตะบี้တော့โพธะเปยะจ้อยอาชิมยะเนี่ยจ้อยมาพะยาอ๋อมะกาวนะอามิตาสิงโกซ้อยเนี่ยอาชิมยะจ้อยมาพะยามะกาวนะอ๋อกุบะกุยะเยอะจินานะซ้อนเต็งกันจ้องสิอะกุกรอนี้นี่สาเตนานี้นี่เสียรอนี้ ကိုယ်ကမှာဆုံးမှာပြောတဲ့ဆရာတော်လေးတွေရှိတယ်။ကျောင်းထဲကဆရာတော်လေးရှိတယ်။ရှင်မယ။ဆောင်းမပြေဆိုရင်တပည့်တော်ဘိမ္မာဗျာ။ဆောင်းမလေးလို့ရှင်မယ။လူအပ်တာလည်းရှိဘိမ္မာဗျာ။ပဋိသန္ဓာတုတ်ချိုချိုလေးနဲ့ညိုညိုတင်းတင်းနဲ့ဖိတ်ကြား။ဝေကံလို့။ဘောပါဗျာ။အဲ့ဒါဒါကဓမ္မပါ။ဟောလာပါလား။အရှင်မယသင်္ကန်းမပြေဆိုရင်ပြောပါဗျာ။အရှင်မယသင်္ကန်းကခက်ခဲနေတာဘိမ္မာဗျ
ဒါနာပြုပုဂ္ဂိုလ်ဖြစ်ကြပါစေ။
أروني أنا بريدا من رام ويندي تيدا يا ما جانا بي زوم يوشوي إيجا نومي داسو وام يا مو كوزي بونا يا يا كومي تارنا يا يا تي أو تارنا يا دو شيا أو يوناي نورا أو بي موجا مدوي كيا ما زي دو نوبتي